book reading program ကနေအားလုံးကိုပြန်လေးပြီးကျူစွာပါတယ်ဒီနေ့မှာဖျားခင်ပိတ်တဲ့အုံပြူနေတဲ့ဆရာဂျောရှွာအေးရေးသားထားတဲ့ဝတ်ထားတော့ပါနာဆိုတဲ့စာအုပ်တွေကနေအခန်းတစ်ခုကိုကျွန်တော်ဖတ်ပြသွားချင်ပါတယ်အဲ့တော့ကျွန်တော်ဒီနေ့မှာဖတ်ပြသွားမယ့်အခန်းကတော့ခန်းနှစ်ဖြစ်ပါတယ်ယေရုရှလင်မြို့ရဲ့နေ့စဉ်နဲ့ဖျားခင်ရဲ့အကျဉ်းစီဆိုတဲ့အောက်မှာ เยรูซาเล็มမြို့ရဲ့နေ့စဉ်နဲ့ဖျားခင်ရဲ့အကျဉ်းစီဆိုတဲ့အောက်မှာယေရုရှလင်မြို့ဒီတမန်ကျမ်းစာတစ်ခုလုံးနဲ့အထူးခြားဆုံးနေရာဖြစ်ပြီးထိုနေရာဒီကမ္ဘာဥမ္မာစပြီးနောက်ဆုံးတော့ကာလနှစ်လဲဆက်ဆက်မှုရှိနေသည်ဟုတွေ့ရသည်ထိုမြို့ဒီဂျူးဘာသာအစ္စလမ်ဘာသာနှင့်ခရစ်ယာန်ဘာသာ၏အထွတ်အမြတ်နေရာလည်းဖြစ်သည်ဂျူးဘာသာအတွက်ထိုနေရာဒီအာဗြဟံဣဇက်ကိုပူဇော်ခဲ့
n s h i n z o m i e pi, tama tare, paramane duria than s h i n z o m i e di, makane medina, dri di s h i t u n a n i a zalondi, sori ariba, nangandri di shire, aslambara win kayun jaya, tatia than s h i n z o m i e pi, tama taro, yerushlem yo yaku leshi, domain of the roof, aslam piashiku jang, tisaoya yadi, aslam prophet Muhammad. ကောင်းကင်တို့တက်သွားရာယေဟုယုံကြည်ကြပြီခရိယန်ဘာသာအတွက်ထိုမြို့သည်ယေရှုခရစ်တော်အသေးခံခဲ့တော်နေရာလည်းဖြစ်တယ်ထိုအရဟကကာလအစုံနှစ်1000ကာလတည်းရှိပြီယေရုရှလင်၏နာမည်သည်ထာဝရကာလကောင်းကင်တည်းနှင့်မြည်ကြီးတဲ့ကာလမှာပင်လေယေရုရှလင်မြို့တည်ဟူ၍တည်ရှိနေအောင်ဖြစ်တယ်ယေရုရှလင်မြို့ဟာကာလအစုံထိတည်ရှိရုံများမကကမ္ဘာဥကျန်းအစ၌ပင်လေတွေ့ရှိရတယ် ဂျူးသမိုင်းအရာအာဒန်နေခဲ့တဲ့အေဒင်ဥယျာဉ်ဟာယနေ့ယေရုရှလင်မြို့မှာဖြစ်တယ်ဂျူးလူမျိုးများရဲ့ခံယူချက်အရဂျူးဘာသာဝင်သမိုင်းစာအုပ်တွေအာဒန်ကိုဖျားသခင်ဖန်ဆင်းတော့ခါမောရီတောင်ဝင်းမြေမှုပြီးပြုလုပ်ခဲ့တယ်လို့ဆိုထားတယ်မောရီတောင်ဟာအာဗြဟံဣဇက်ကိုပူဇော်ခဲ့တော်နေရာယနေ့ဗိမာန်တော်တည်ရှိတော်နေရာကမ္ဘာဥအစအေဒင်ဥယျာဉ်အရဖြစ်တယ်ယေရုရှလင်ဒီကမ္ဘာအလေးဘ
ဒီမှာကျမ်းစာတအုပ်လုံးဟာအဓိကအဖြစ်ယေရုရှလင်နဲ့ဆိုင်တဲ့အကြောင်းအရာတမိုင်းများနဲ့အနာကပ်ဖြစ်လာမဲ့ပရောဖက်ပြုတ်ချက်များကိုရေးသားထားတယ်။ဘုရားသခင်ပြုမဲ့ကပ်ကာလအချိန်များကိုနားလည်လို့လင်ယေရုရှလင်နဲ့ပြုတ်ပြတဲ့အကြောင်းအရာများကိုဘေးဖွေပြီးလုံးဝမရပါ။ယေရုရှလင်ဟာပရောဖက်များရဲ့ပရောဖက်ပြုတ်ချက်အာမောရိအီလောကနိုင်ပြန်လည်လာရောက်စိုးစားမဲ့အရာဖြစ်တယ်။ မေလခိဇေဒန်ရဲ့ယေရုရှလင်မြို့ဆိုတဲ့ခေါင်းစဉ်အောက်မှာယေရုရှလင်မြို့မှာသေးတော်ရှိတဲ့ဇီးအောင်တောင်မှာကျင်းဝလျက်နေတော်မူပြီးလို့ဆာလံ96အငယ်နှစ်ထဲမှာဖော်ပြထားတာဖြစ်ပါတယ်။အဲ့တော့မြန်မာကျမ်းစာမှာယေရုရှလင်မြို့ကိုအဖြစ်အဝါပါရှိနေပေမဲ့အင်္ဂလိပ်ကျမ်းစာ KJV တွေရှာလင်မြို့ဟုတာရေးသားထားတယ်။ဒါကြောင့်အာဗြဟံနဲ့မေလခိဇေဒက်တွေ့ခဲ့တဲ့မြို့ဟာယနေ့ယေရုရှလင်မြို့
ဒီနေ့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 ဒ
주부 잼 빈야시 보고 조셉 이 잼나이 멜키 제다디 아브라함 보웨 핏도 노에다 시마 후레 포뱌 타레 아브라함 루레 렛야 옥사 시리먀고 세보 두부 칸유도 토 샬레 민지 디후도 아멘 송노 파야르킨 이브로헤 멜키 제다디 나마 옌 아나 아피 타야 민 토마 다바 님데 쳔 민후 솔로로 샬레 민 핏레 아바 마시 아미 마시 시 묘제 마시 아뜻 아빠이차 마시 베 파야르킨 따로네 두예 이브로헤 아야 나이 아신 아메이 티 로 헤비에 칸지 쿠네 아멘 니 똥네 마레 포뱌 타라 핏 바레 멜키 제다디 아브라함 몽니 스피예고 페로 예디 야쿠 칼라 예루살렘 묘 핏데 젠자마 예루살렘 묘고 타인디 위 무초니 소야바
ဒီမြို့တော်ဖြစ်တယ်လို့ဆိုထားတယ်အဲ့တော့ထို့ကြောင့်အာဗြဟံမင်းကြီးမြို့တော်ဖြစ်တယ်လို့ဆိုထားတယ်အဲ့တော့ထို့ကြောင့်အာဗြဟံမင်းလက်ခိစီတဲ့မင်းကြီးထာမှာမုတ်နေစပြည့်ရေခံယူတော့နေရဟာယေရုရှလင်မြို့ဖြစ်တယ်မုတ်ဟာတနေ့ယေရုရှလင်မြို့မှာရိုင်းနဲ့ခံရမယ်ယေရှုကိုခန္ဓာအသားကိုပုံဆောင်ပြီးစပြည့်ရေမှာယေရုရှလင်မှာတရက်သွင်းမဲ့ယေရှုရဲ့သွေးတော်ကိုပုံဆောင်နေ ထို့ကြောင့်ယေရှုဒီယေရုရှလင်မြို့မှာမုတ်တီးဟူသောသူ၏အသားကိုချိုးဖိတ်ခံပြီးစပြည့်ရေတီးဟူသောအသွေးကိုသွန်းခဲ့တယ်။ယေရုရှလင်ဟူ၍နာမည်ဖြစ်ပေါ်လာပုံမှာမယ်လခိဇေဒက်မြင့်သည့်ရှလင်မြင့်ကြီးဖြစ်တဲ့ရှလင်ဆိုဒီမှာမြိန်သက်ခြင်းဟုအဓိပ္ပာယ်ရတယ်။ရှလင်၏နောက်ဆုံးစလုံးရှလင်မထိုးရှလင်မယူထားပြီးဖရမစလုံးယေရုဟူသောနာမည်ကိုယေဟောဝါယိယေမယူထားတယ်။ အာဗြဟံမောရီတောင်တွင်တာဣဇက်ကိုပူဇော်ရာမှာထာဝရဖရာသည်တိုးကိုပြင်ဆင်ပေးတော့ကြောင့်ထိုမောရီတောင်ထိုအရက်ကိုယေဟောဝါယိယေဟုခေါ်ဆိုတဲ့ကပ္ပဦးကျမ်း23:13ထဲမှာမြင်ရတယ်ထို့ကြောင့်ထိုနေရာကိုယေရုရှလင်ဟုဆိုကြောင်းဂျူးဂျမ်းပညာရှိများကယူဆထားတယ်မောရီတောင်နဲ့ယေရုရှလင်မြို့ဆိုတဲ့ခေါင်းစဉ်အောက်မှာတည့်ရက်အာဗြဟံအားဖရာသခင်သည်စုံစမ်းလိုတော့ငါသူနဲ့တယောက်တီးတော့ တာဣဇက်ကိုမောရီတောင်နဲ့ပူဇော်ရန်တောင်းဆိုခဲ့တယ်။အာဗြဟံဒီငေသားနှစ်ယောက်နဲ့အတူတာဣဇက်နဲ့တကွမောရီတောင်သို့ထွက်လာခဲ့တယ်။တောင်ခြေရင်၌ငေသားနှစ်ယောက်ကိုထားခဲ့ပြီးတာဣဇက်ဒီထင်းကိုထမ်းကမောရီတောင်သို့ထွက်လာတက်လာခဲ့တယ်။ယုပလင်ပေါ်မှာတာဣဇက်ကိုတင်ကတက်၍ပူဇော်ခံနေချိန်တွင်ကောင်းကင်တမန်ဒီမထီရန်တားမြစ်ခဲ့ပြီးဣဇက်အစာတိုးတီးတစ်ခေါင်ကိုပြင်ဆင်ပေးခဲ့တယ
mero piyalikin, the yau di do ta, yerushalini, lawa karango tanga, the labi, karang di udo, yipalina, the kanga, don't yam yau doni, tam yam me, and na gat getting genesis, yerushalim yonai, pulumi, jang, prophet puni jim pide. Yene, yerushalim yoha, mori down bim pide. Mori down I is that you can get a yipling bot that wajini, taro yeshu. They yet to mori down di udo. Jerusalem night, Lawa Karimbori, a thick hand army, Bonghi Pire. Jerusalem Yodi, Mori Town Boma. Kamero Dawi are Taurapia Tin Sharo Muya yet. Ye Budi Lu, Iona eat gown at the lingo, Dawi pins and Kepido Yenet. Sholomondi, Nans and Lenit, Tria Nayanidu. Taurapia Enogu, Tisa Pudo Mu Ilo. Nia Cho, Tom Nitaman, Popian Harapibare. Bidla, Paya ain't donate, Jerusalem, big man knows, Regonsi Alma. Is that a yago di, a go edo like the yama, canna be no trap yezin. Land like mo chok dojong, the zone kudo yet chok domboma, gongo only a be yago lunzi kid. Tonya night, aim my abbey mo gong in punchin, mejima gong in tea die out, lega tong tajin, to lega boma gong in the mamia silly at the let, lonely jingle me my yard. Yago di to a yago be the law of me be hit it. To a yadri bayman or saw be say what will be me down this are so hit it. Be the lie at day be my pay ain't no who call it. Be the la di heavy as a galoon to the as a galoon pit it. A day be my aim today. EL a day be my pay up pit it. To a yaddy de yet shorn moon bayman or saw door yap till I hit it. To lay guardy ye should go bones on me commit or tando yo ya. Ye should a lanky pit it. Then no, ah, not a man so de ga, no gala night gong in pulling the gulagao, payanaki, gong in the mandodi, lu dae upon it, silly at the she de gulagao, then no de mia taladao, made on me. Your hand can't you take any sangarema, for yet had a pipare, and all the naked at the pin she ya, Eden Ujendi, Jerusalem, your pity would, Jude my yatiare, the madanza ya, yago, a mamma de, be the la yati. Jerusalem knew today, about Genesis Shema, Niare. Melaki said that Abraham Tiro Niadile, you need Jerusalem knew today, about Gensalema, Niare. Abraham, Tweeta is a good Tuapu Zoro, Mori Town delay, you need Jerusalem knew today, about Genesis Shema, Pokat Harajibare. Dawe a poor cup be wicked, Yebudilu, Iona County the Lindile, you need to Jerusalem knew him today. Nia, the Salid him up, Pokat Harajibare. Jerusalem Bayman or Saukin and Niadile, you need Jerusalem Pide. Nia choked, though, and knit him up for Yatari. Ye should de Gathin Jane, you know, Chet Mudre,
အချားနေရာတွေအတိမခံခဲ့ပါအသွေးမသွင်းခဲ့ပါတမဟောင်းကာလပုံရိပ်အတိုင်းထိုးယေရုရှလင်၌ဒါလာရောက်တည်ခံခဲ့သည်ယေရုရှလင်မြို့သည်အေဒင်ဥယျာဉ်နှင့်လည်းချိတ်ဆက်မှုရှိနေသည်အေဒင်ဥယျာဉ်သည်အချားနေရာမဟုတ်ပါယနေ့ယေရုရှလင်မြို့ပင်ဖြစ်တယ်ဂျူးတမိုင်းနဲ့သရေယုံကြည်ချက်အရာအာဒံကိုမော်ရီတောင်၌ဖန်ဆင်းခဲ့တယ်လို့ဆိုထားတယ် ကျွန်တော်တို့ဒီမှာစံစာနဲ့အတိအကျတော့ရေးသားပေါ်ပြထားခြင်းမရှိပေမဲ့စက်နေမှုများစွာရှိတယ်ကိုတွေ့ရတယ်အဲ့တော့ယေရုရှလင်ကိုဖျားခင်အင်တောင်ဇီးအုံတောင်ကြီးလည်းခေါ်တယ်အဲ့ဒီအရက်ကိုလည်းဖျားခင်အင်တောင်ကိုခေါ်တယ်နောက်ဆုံးတော့ကာလနဲ့ဖျားခင်အင်တော်တီတော်တောင်တီတောင်ကြီးတောင်ငယ်တို့ဤတောင်ထိပ်မှာမြောက်ရည်တည်လိုက်မယ်ခတ်သိန်းတော်လူမျိုးတို့ဒီထိုတောင်တို့စီဝေးကြလိုက်မယ်များပြားလို့သ
ลังคีรอโลโกปยาตาตนิโนมุยงารอดิเชโรยารุไลตวาจามิหุคีตวาเลเปียวโซจาไลเมตะยารอดิซิยองตองมาละกาวทาวระบยายนุกบัตตอดิเยรูซาเล็มมุมาละกาวปอถั่วไลเมโลเฮชายะคันจิเนอังเงนิตองเนมาพอบยาทาราผิดบาเลอะโรเอติงเอยะพยาทะคินอุยินโดไนเนบิเยซูจีลานะเซชิสัตตองเนมาละเมียะเล တင်းဒီဖြည့်၍လွမ်းမိုးတော်ခေရုဘိန်ဖြစ်လက်ငါအခွင့်နဲ့ဖျားခင်တန်ရှင်တော်တောင်းပေါ်မှာနေရာချ၍မိတော်တော်ကြောက်တို့တွေတွာလာရ၏လို့ယေရှုကြီးလာနှစ်ဆယ်ရှစ်ဆယ်လေးတည်းမှာလည်းဖော်ပြထားတာဖြစ်ပါတယ်ယေရှုကြီးလာတွေအေဒင်ဥယျာဉ်ကိုဖျားခင်အတောင်ယူလေတုံးတုံးထားပါတယ်တမန်ကျမ်းစာသအုပ်လုံးဒီအေဒင်ဥယျာဉ်မှာစတင်ပြီးအေဒင်ဥယျာဉ်ယေရုရှလင်မြို့တွေပြန်ဆုံးတယ်ကဘာဦး
ထိုယေရှုလင်ဒီဂျူးလိုမျိုးတို့ရဲ့တရားနဲ့တွေ့ဆုံရချင်းချရာအရာဖြစ်ခဲ့တယ်ပြင်သစ်ကုန်းတွေပွင့်နေမှာအယက်ယက်မှဂျူးလိုမျိုးများဟာယေရုရှလင်တို့ထောင်ရဘုရားနဲ့တွေ့ဆုံရန်ပြန်လာခဲ့ကြတယ်အဘေးအကြောင်းဆိုတော့ထိုနေရာဟာချင်းချရာအရာဆုံးမဖြစ်တဲ့ထိုကြောင့်ယေရှုဟာတပည့်တော်များကိုယေရုရှလင်မြို့မှာမထွက်သွားဘဲထိုနေရာ၌တာကောင်းကင်ကတကူးကိုခံရမယ်အကြောင်း သူရဲ့ဝိညာဉ်ကိုသုံးလောင်းမြေအကြောင်းဆိုလိုနေခြင်းဖြစ်တယ်ယေရုရှလင်မှာစပြီးမြေကြီးစွန်းတိုင်အောင်သူရဲ့တည်တည်ဖြစ်မယ်ဆိုရနဲ့မိမိရှိတဲ့နေရာမိမိမိသားစုကနေစရမယ်လို့ဆိုလိုနေခြင်းမဟုတ်ပါဖခင်နဲ့တွေ့ဆုံရဆုံးမမှာစရမယ်လို့ဆိုလိုနေခြင်းဖြစ်တယ်အဲ့တော့ယေရုရှလင်မြို့ဒီကမ္ဘာဥမဖြစ်ဆက်ဖခင်ရခင်လူတို့ဒီဖခင်နဲ့တွေ့ရအရက်ဖြစ်ပြီးမေရှိယနိုင်ငံနှစ
ye, tu i nama dia ye ni pi, yu kau kere. Ero edi uye dren shi, ni le mi shi do, pi shong mi, ki ho mi, hi te ge la mi ne, upri mi to di, hawila pi, ye ne ki, arepi ne, Ethiopia bi, ashuri time ne, tu ti, si doa re, lo si, so ta re, a cho lo jan pe nya shi mi ha, edi uye ha, Arab nengen patui cayang mihu jusa jare, jutamai aya eden uye ha mori taunip jibi, jutamai ni erin uye ma piasa dom jimnyaku, yang cireka, adan go pensin keronia, adan ni keroni erin uye ha mori tau, Yerushalim chenaibi, Arab ne wunjin pati, je wunjang jusa jare, tomi lemi e dunshi, ne ya je wundi, stu yamai, taung aya je wundi hule so jare, erin uye ye je uye ha, Piare jen sete de ma pobia tare kaungi ma mie jiboru chala me Yerushalim nyoti je wene tunyine ne nyoti stu yan le dao pi todu di chulong ne nyogo tang yue nyoi ane lia mie yuzana tia na se shi shi iro piare na sete sachao de ma pobia tara pi bare yuzana tia na se di ta taum na taung palong shi e palong ta taung na taung go mai ne tue yin mai ta taung ngaya mine the town ngaya shire Yerushalim yute di stu yam mine the town ngaya pali jewune Yerushalim yute ni mieji boma shire edi uyen tema piatra do mima ledwe stu yam mine a jewundi du ni nirigo du yale to jow the ye Yerushalim yute di mieji boru chayo la roka to ne ado kwati chayo mihu yungji yale yohandi yade na set the dui Gongin didn't meet you to go, do you mean they so had it? You cool, let you know, need Chinese, ha. Then the town gala be doing.
ဒီရောပြောက်ွယ်သွားပြီးအသစ်ပြန်လဲပြုတ်ပြင်ခြင်းကိုခံရမယ်ကဘာဦးကျန်းခန်းကြီးတဲ့အငယ်နှစ်မှာတွေ့ရတယ်မြေကြီးဟာရေဖြစ်အသစ်ပြန်လဲပြုတ်ပြင်ခြင်းခံရပြီးနိုအေးလက်ထက်တွေ့လဲရေဖြစ်အသစ်ပြုတ်ပြင်ကြောင်းတွေ့ရတယ်သို့တော့ပေတရုရဲ့ပရိုဖက်ဖျူချာရယခုတခါမိဖြစ်ပြန်လဲအသစ်ပြုတ်ပြင်မယ်လို့ယူဆရတယ်နှစ်ပေခန်းကြီးတော့အငယ်36နှစ်ထဲမှာဖော်ပြထားတယ်ထို့ကြ
င်းလာကြောင်းညှိတွေ့ရတယ်။ယေရုရှလင်မြို့နေနောက်ဆုံးသောကာလဆိုတဲ့ကောင်းစဉ်အောက်မှာဗာပြောထားလေးဆိုရင်ယေရုရှလင်တတိယပိမှန်တော်နဲ့မေရှိယနိုင်ငံတော်ယေရုရှလင်မြို့ဟာကမ္ဘာ၏ပြည်ကတိန်တစ်ချက်ကဲ့သို့လူတိုင်း၏စူဇန်အာယုန်စိတ်ခြင်းကိုခံရတော်မြို့တစ်မြို့ဖြစ်တယ်။ကဘာဟာပေအချိန်ကာလကိုဥတီနေပြီဆိုတာထုံမြို့၌ဖြစ်ပျက်သောဖြစ်ပျက်များကိုကြည့်ရင်သိနိုင်တယ်။ရှေပရိုဖက်များမှပရိုဖက်ပြုခဲ့တဲ့ကာလအပိုင်းခြားများသည်ထုံမြို့အပေါ်မှာသာအခြေပြုထားတယ်။ယေရုရှလင်၌ဖြစ်နေတဲ့အရာများသည်တမန်ကျမ်းစာတအုပ်လုံးမှနောက်ဆုံးဆိုလိုခြင်းသောအတိတ်ကပြတ်မှတ်လည်းဖြစ်တယ်။ဗိဒံကြီးကာလတွင်ယေရုရှလင်၌တတိယပိမှန်တော်ပြန်လည်တည်ဆောက်မယ့်အကြောင်းပြာဋိကျမ်းတွင်တပည့်တော်ယောဟန်ကဖော်ပြထားတယ်။ဘေးရန်ကြီးကာလ9နှစ်၏ပထမ3နှစ်ခွဲဗိမ္မာန်တော်ပြန်လဲတိဆောက်မိအကြောင်းထိုပြန်လဲတိဆောက်သောဗိမ္မာန်တော်ကိုအန်တီခရစ်တီဆက်ဆုပ်ရွှရှာဖွဲနိလန်းဖြင့်ဘေးရန်ကြီးကာလအလေနဲ့ပြုမိဖြစ်ကြောင်းပရိုဖက်တန်ယေလနှင့်တမန်တော်ရှင်ယောဟန်ကဖော်ပြထားတယ်။တန်ယေလအခန်းကြီး9အငယ်29မှာဖော်ပြထားတယ်။ယနေ့ဣသရေလလူတို့သည်ယေရုရှလင်တတိယဗိမ္မာန်တော်ကိုပြန်လဲတိဆောက်ရန်ပြင်ဆင်ကြပြီဖြစ်တယ်။ကျမ်းစာပရိုဖက်ပြချက်အရယေရှုဒုတိယအကြိမ်ကြွလာတော့အခါမေရှိယနိုင်ငံတော်နှစ်2000မြေကြီး၌တည်ထောင်ရန်မေရှိယခရစ်တော်သည်ထိုယေရုရှလင်ဗိမာန်တော်မှအောက်ချုပ်မည်ဖြစ်တယ်။ထိုကြွလာတော့အခါဘုရင်တကာဘုရင်အရှင်အနေနဲ့ကြွလာမှာဖြစ်တယ်။ဂျူးလူမျိုးတို့ရဲ့ပထမအကြိမ်ယေရှုကြွလာခြင်း၌လက်မခံနိုင်ကြခြင်းမှာသူတို့စောင့်နေတော့မေရှိယသည်ရှင်ဘုရင်ကဲ့သို့ကြွလာပြီးနိုင်ငံတော်ကိုလာရောက်တည်ထောင်မည်သူဖြစ်တယ်။တို့တော့ယေရှုကြွလာတော့ခါရှင်ပြေအနေနဲ့မကြွလာပဲအသေးခံမဲ့တိုးတငယ်အနေနဲ့ကြွလာတော့ကြောင်းလက်မခံနိုင်ကြပါဂျူးတို့ဒီမေရှိယကြွလာရင်ယနေ့ဗိမ္မာန်တော်ကိုပြန်တိဆောက်ကြတယ်တတိယဗိမ္မာန်တော်ကိုခေါ်ရခြင်းမှာပထမဗိမ္မာန်တော်ဒီဒါဝိဒ်သားတော်ရှောလမုန်တိဆောက်ခဲ့တယ်ထိုပထမဗိမ္မာန်တော်ဒီဘာဘူးလုံဘုရင်နေဘုခတ်နေဇာလက်ချက်ပြီးပျက်စီးခဲ့တယ်ဇေရုဘဗေလနှင့်အိဇရာတို့ပြန်လည်တည်ဆောက်တော်ဒုတိယပိမှန်တော်မှာ AD 90တွင်ရောမအင်ပါယာလက်ချက်ပြီးမြှို့ပျက်စီးခဲ့ကြရတယ်။ထို့ကြောင့်ယခုပြန်လည်တည်ဆောက်မဲ့ပိမှန်တော်ကိုတတိယပိမှန်တော်လို့ခေါ်ဆိုကြခြင်းဖြစ်တယ်။ယေရုရှလင်ပိမှန်တော်ဟောင်းတည်ခဲ့တဲ့အရက်ကထိုအရက်ဖြစ်ပြီးပိမှန်တတိယပိမှန်တော်ကိုထိုနေရာတွင်သာပြန်လည်တည်ဆောက်မည်ဖြစ်တယ်။ထိုအရက်ဒီဖျားလခင်ရွေးချယ်ထားတော့အရက်ဖြစ်တယ်။ဣဇက်ကိုအာဗြဟံပူဇော်ခဲ့ရာအရက်လေးဖြစ်တယ်။ယခုလက်ရှိထိုအရက်၌အစ္စလမ်ဘာသာဝင်တို့၏တတိယသက်ရှင်တော်မြေဖြစ်ရွေးချယ်ထားတဲ့သူတို့၏ဖျားရှိခိုးရာဖျားကြောင့်ကိုတည်ထားတယ်။ AD 688မှ AD 690အတွင်းတည်ဆောက်ခဲ့တယ်။ယေရုရှလင်ဗိမာန်တော်သည် AD 90ယေရုရှလင်မြို့ပြက်သုံးကလေးကအစအနေပြန်ရှာရင်မရတော့ပါ။ယနေ့ဂျူးများသည်သူတို့၏ဗိမာန်တော်သည်အရက်ကိုပြန်လုံချင်ကြတယ်။ယခုလက်ရှိဆူတောင်းတဲ့အခါအနောက်နယ်ရန်တွေဒါဆူတောင်းကြတယ်ဆိုတဲ့အရာကိုမြင်ရတာဖြစ်ပါတယ်အဲ့တော့ဂျူးလူရဲ့နှုံးကြီးချက်အရာဘုရားသခင်ကဘာကိုပြုပြင်ဖန်ဆင်းရတဲ့ဒီနေရာမှာဖန်ဆင်းတယ်ယူယုံကြည်ကြတာဖြစ်ပါတယ်အဲ့တော့အလုံးကိုဘုရားကောင်းချီးပေးပါစေအကေလို့ဒီနေ့ဆရာဂျိုရှုအာအေးရေးသားထားတဲ့ဝတ်ထားတော်ဘန်နာဆိုတဲ့စာအုပ်ကိုအတိအကျဒီနေ့ပို့ပြီးမှလေ့လာခြင်းနဲ့ခြင်းနဲ့ဖတ်ရှုခြင်းနဲ့ဆိုရင်တမရတင်တော်ရဲ့ DMC တင်တော်မှာဝယ်ယူလို့ရတာဖြစ်ပါတယ်အဲဆရာကဒီမှာတမကျန်းစာရဲ့အနက်တိတ်ပေးလေးကိုအများကြီးဖွင့်ပြထားတယ်ဆိုတော့ရကိုမြင်ရတာဖြစ်တယ်အဲ့တော့ကိုယ်တိုင် Bible Study လုံဆောင်ခြင်းနဲ့ဆိုရင်ဒီစာအုပ်ကို DMC တင်တော်မှာဝယ်ယူလို့ရရှိပါတယ်လို့ယုံကြည်စံကိုပြပြခြင်းပါတယ်လက်ခင်သူပဲကောင်းကြည့်ပေးပါစေ